ဟုတ်ကဲ့ပါဆရာဒီအချိန်မှာဒီမြန်မာနိုင်ငံထဲကနေပြီးတော့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကလည်းအများပြားပြန်လဲထွက်ခွာနေတာကျွန်တော်တို့တွေ့ရပါတယ်တချို့လည်းထွက်ခွာဖို့ပြင်ဆင်နေကြတယ်ရှိပါတယ်အဲတစ်ဖက်မှာလည်းပဲတချို့နိုင်ငံတွေကစစ်ကောင်စီစီကနေပြီးတော့အကျိုးအမြတ်များများရနိုင်မဲ့အစိုးရစီမံကိန်းတွေမှာရင်းနှီးမြှုပ်နှံမှုလှုပ်ဆောင်နေတဲ့သတင်းတွေကိုလည်းကျွန်တော်တို့ကြားသိနေရပါတယ်ဒီလိုမျိုးစစ်ကောင်စီနဲ့စီမံကိန်းဆိုင်ရာနားလည်မှုစာချုပ်လော MOU ပေါ့လေဒါမျိုးရေးထိုးတာမျိုးတွေနောက်တစ်ခါ MOA သဘောတူစာချုပ်ချုပ်ဆိုတာမျိုးတွေဒါတွေကဆရာဘယ်လောက်တရားဝင်မှုရှိမလဲပေါ့လေအဲနောက်တစ်ခုကတော့ဒီရင်းနှီးမြှုပ်နှံမှုတွေကအနာဂတ်မှာဘယ်လိုအခြေအနေတွေနဲ့ကြုံလာနိုင်လဲဆိုတာကိုလည်းဆရာပြောပြပါဦးခင်ဗျာဟုတ်ကဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးတော့ NUG မပေါ်ပေါက်ခင်ပေါ့နော်ဟိုကျွန်တော်က CR page ကခန့်အပ်လို့ဆိုပြီးတော့ခေတ္တပြည်တော်စုဝန်ကြီးဖြစ်စတင်တာဝန်ယူတဲ့နောက်ပိုင်းပေါ့မတ်လ23ရက်မှာဟိုနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေရောပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုအားလုံးကိုကျွန်တော်တို့ဒီဟို NUG နောက်တစ်ခုက CR base ပေါ့လေအနေနဲ့ကတော့အတိမတ်ပြုမှာမဟုတ်ဘူးဟိုနိုင်ငံငါရင်းနှီးမြှုပ်နှံမှုပဲဖြစ်ဖြစ်ပြည်တွင်းရင်းနှီးမြှုပ်နှံမှုပဲဖြစ်ဖြစ်သူတို့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကခွင့်ပြုမိတ်အတည်ပြုမိတ်ပေါ့ MIC permit တို့ endorsement တို့ permit ထုတ်ပေးတာတို့ endorse ထုတ်တာတို့ကျွန်တော်တို့ဒီလုပ်ငန်းစဉ်တွေကိုရပ်ဆိုင်ထားပါတယ်ဆိုပြီးတော့ဟိုကျွန်တော်ကြေညာချက်ကဘာတိပေါ့လေတရားဝင်ကျွန်တော်ထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ကျွန်တော်ထုတ်ပြန်ချက်ကိုတချို့ကဘာမီဒီယာတွေကလည်းဟိုသူတို့ရဲ့သတင်းစာမီဒီယာတွေထဲမှာသူတို့ဖော်ပြတာလည်းကျွန်တော်တို့ဖတ်ထားရပါတယ်ဒီလိုမျိုးကျွန်တော်တို့အနေနဲ့ဟိုရက်ဆိုင်ထားတယ်လို့ထုတ်ပြန်ထားတော့ညာလည်းပဲအဲစီးပွားရေးလုပ်ငန်းရှင်များရင်းနှီးမြှုပ်နှံမှုဟိုရင်းနှီးမြှုပ်နှံသူများအနေနဲ့စစ်ကောင်စီနဲ့ပေါင်းပြီးတော့ပေါ့လေကျွန်တော်တို့ရဲ့အဲတားမြစ်ထားချက်ကိုလစ်လူရှုပြီးတော့သူတို့ကနေပြီးတော့ရင်းနှီးမြှုပ်နှံမှုကိုအဆိုပြုမယ်ခွင့်ပြုမိတ်တွေရယူဖို့ကြိုးစားမယ်ဆိုရင်လဲကျွန်တော်တို့ပြည်သူအစိုးရအနေနဲ့ကတော့ဟိုဒါတွေကိုအတိမတ်ပြုမှာမဟုတ်ဘူးဟိုကျွန်တော်တို့အနေနဲ့လက်ခံမှာမဟုတ်ဘူးဆိုတဲ့ကိစ္စကိုလဲကျွန်တော်တို့တိတိလင်းလင်းပေါ့လေကျွန်တော်တို့ဘက်ကနေပြီးတော့သတိပေးထားပြီးသားဖြစ်ပါတယ်အဲ့ညွှန်ကြားချက်ထဲမှာလဲကျွန်တော်တို့အနေနဲ့ထုတ်ပြန်ချက်ထဲမှာလဲဒီကိစ္စကိုကျွန်တော်တို့ရှင်းရှင်းလင်းလင်းဖော်ပြထားပြီးသားဖြစ်ပါတယ်အဲ့တော့လဲပဲဟိုဘောမေလာပေါ့နော်မေလာ9ရက်နေ့မှာဒီစစ်ကောင်စီကနေပြီးတော့သူ့ရဲ့ဟိုဘောလေအလိုကြပေါ့သူတို့ရဲ့လက်ပါစီပေါ့လေကျွန်တော်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကနေပြီးတော့သူတို့စီကိုရင်းနှီးမြှုပ်နှံမှုတွေသူတို့ဒီလိုမျိုးအာဏာသိမ်းပြီးနောက်ပိုင်းပေါ့လေဒီကာလာလေးတော်တွင်းမှာရင်းနှီးမြှုပ်နှံမှုတွေထပ်ဝင်လာပါတယ်ဆိုပြီးတော့သတင်းစာရှင်းလင်းပွဲလုပ်ကြတာကျွန်တော်တွေ့ပါတယ် US dollar 2.5 billion လောက်ရှိတဲ့တန်ဖိုးရှိတဲ့စီမံကိန်းတွေစီမံကိန်း15ခုသူတို့ခွင့်ပြုပေးလိုက်ပါတယ်ဗာညာပေါ့နော်ဒါတွေကျွန်တော်တို့တွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့အနေနဲ့ကရှေ့မှာကျွန်တော်တို့ထုတ်ပြန်ခဲ့တဲ့ကြေညာချက်အတိုင်းပါပဲဒီရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အနေနဲ့ဟိုအတိမတ်ပြုမှာမဟုတ်ပါဘူးကျွန်တော်လက်လက်လက်ခံမှာမဟုတ်ပါဘူးဟိုနောက်တစ်ချက်ကဒီသူတို့ထုတ်ပြန်ခဲ့တဲ့15ခုကလည်းဟိုတကယ်ကျွန်တော်တို့လိုက်ပြီးတော့ကျွန်တော်တို့ထဲထဲဝင်ဝင်ပေါ့လေ့လာကြည့်တဲ့အခါမှာသူတို့ကိုယ်တိုင်တောင်မှဘယ်ကုမ္ပဏီကရင်းနှီးမြှုပ်နှံပါတယ်လို့ဟိုဘယ်လောက်ဖို့ရင်းနှီးမြှုပ်နှံပါတယ်ဘယ်ကုမ္ပဏီကတော့ဘာလုပ်ပါမယ်ညာလုပ်ပါမယ်ဘလို condition စီပေါ်မှာသူတို့ဟိုရဲ့ project ကိုစီမံကိန်းကိုလည်ပတ်ပါမယ်ဆိုတဲ့အချက်ကိုအသေးစိတ်ပေါ့လေမထုတ်ဟိုထုတ်ပြန်မှုဝေးလို့ပေါ့လေကျွန်တော်တို့အကြမ်းမြင့်အောင်မထုတ်ပြန်နိုင်ဘဲနဲ့ဒီဟာတွေကတော့ဖြင့်ဟိုသူတို့လက်ထက်မှာကိုပဲဒီလိုမျိုးရင်းနှီးမြှုပ်နှံမှုတွေတိုးလာပါတယ်ဆိုပြီးတော့ဟာဇွတ်ပြကျင်တာနဲ့ဟိုဂရောတော်ပါပေါ့နော်ဟိုအတင်းဇွတ်သူတို့ကြီးညာသွားတာလို့ပဲကျွန်တော်တို့ကတော့ဟိုယူဆပါတယ်အဲဒီလိုကြေညာချက်နဲ့ပတ်သက်ပြီးတော့ခုနကျွန်တော်တို့ထုတ်ပြန်ခဲ့တဲ့ကျွန်တော်တို့ရဲ့ယက်တီချက်ကတော့ရှင်းပါတယ်တရက်နေ့နောက်ပိုင်းထုတ်ပေးတဲ့ရင်းနှီးမြှုပ်နှံမှုတွေအားလုံးကိုကျွန်တော်တို့အတိမတ်ပြုမှာမဟုတ်ပါဘူးဘယ်သူပဲဖြစ်ဖြစ်ဟိုဒီကိစ္စကိုတော့အလေးနဲ့ရင်းနှီးမြှုပ်နှံတဲ့လူတွေဘက်ကနေပြီးတော့စဉ်းစားချင့်ချိန်တင်ပါတယ်ဒုတိယချက်ကစစ်ကောင်စီတရားမဝင်အာဏာရယူထားတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒီတရားမဝင်အာဏာရယူထားတဲ့အဖွဲ့အစည်းကကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေနဲ့ပတ်သက်တဲ့အကျိုးစီးပွားနဲ့เนาะပတ်သက်တဲ့ကိစ္စရပ်တွေမှာသူတို့ကဆုံးဖြတ်ပိုင်ခွင့်သူတို့မှာလုံးဝမရှိပါဘူးအလားတူပဲသူတို့အလိုကျခန့်အပ်ထားတဲ့เนาะဒီမြန်မာနိုင်ငံရင်းမြုံနယ်မှုကော်မရှင်ကလည်းဒီလိုကိစ္စရပ်တွေမှာအတိပြုမိတ်ထုတ်ပေးခွင့်ဆိုတာကဥပဒေကြောင်းအရကမရှိပါဘူးသူတို့မှာဒီလိုမျိုးဟိုပါဘောအခွင့်အာဏာမရှိသလို
ောတရားဝင်မှုလည်းမရှိတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ကတော့ယက်တီကျက်ရရှင်းပါတယ်ဒီလိုရင်းနှီးမြှုပ်နှံမှုတွေအားလုံးကျွန်တော်တို့အနေနဲ့အတိမတ်ပြုမှာမဟုတ်ပါဘူးဟိုလက်လက်လက်ခံမှာမဟုတ်ပါဘူးနောက်တစ်ချိန်မှာဒီရန်တရားကကျွန်တော်တို့လက်ထဲပြန်ရောက်လာလို့ရှိရင်ကျွန်တော်တို့ခုထုတ်ပြန်ခဲ့တဲ့အဲကြီးညာချက်တွေနဲ့လီယွန်ကြီးစွာပဲစိုးခဲစီမြဲစီပေါ့နော်ကျွန်တော်တို့ကဟိုတကယ်အေးယူပြီးတော့ဆောင်ရွက်ပြီးတော့အတိမတ်ပြုသွားမှာမဟုတ်ပါဘူးဒါကြောင့်မလို့ရင်းနှီးမြှုပ်နှံတဲ့လူတွေအနေနဲ့ကလည်းဒီအချိန်ကိုပေါ့လေဟိုအခွင့်ကောင်းလို့ထင်ပြီးတော့ဟိုစစ်ကောင်စီနဲ့ပေါင်းပြီးတော့လေရင်းနှီးမြှုပ်နှံတဲ့ကိစ္စတွေလုံးဝမလုပ်ကြပါနဲ့ဆိုတာမျိုးကိုကျွန်တော်အနေနဲ့ဒီနေရာမှာထပ်လောင်းပြီးတော့ဟိုကျွန်တော်သတိပေးပြောကြားလိုပါတယ်ဟိုနောက်တစ်ချက်ကတော့ဝေလာခုနှစ်ရက်နေရာသူကြေညာလိုက်တဲ့အထဲမှာပါတဲ့မီးလင်းကြိုင်ဆိုတဲ့ကျွန်တော်တို့စီမံကိန်းပေါ့ PS ဓာတ်ထုတ်လုပ်ပြီးတော့ပြည်တွင်းကိုဖြန့်ဖြူးရောင်းချမယ်ဆိုရင်စီမံကိန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောကြားလိုပါတယ်အဒီစီမံကိန်းကဆော်လာအမေရိကန်ဒေါ်လာ 2.5 ဘီလီယံလောက်တန်ဖိုးရှိပါတယ်ဒါပဲဖြစ်မယ်လို့လည်းအားလုံးကပြောနေကြပါတယ်သို့တော့အဲ့ဒီစီမံကိန်းဒီတကယ်တမ်းကျတော့ကျွန်တော်တို့2020ခုနှစ်ဟိုစက်တင်ဘာလ9ရက်နေ့မှာဒီစီမံကိန်းကိုဟိုရှေ့ရကျွန်တော်တို့ NLD လက်ထက်မှာအစိုးပြုတင်ပြလာတာဖြစ်ပါတယ်အဲ့လိုအစိုးပြုတင်ပြလာတဲ့ဒီစီမံကိန်းကိုကျွန်တော်တို့ NLD အစိုးရကနေပြီးတော့ဟိုရင်းနှီးမြှုပ်နှံမှုတစ်ခုရဲ့ရှိသင့်ရှိတိုက်တဲ့အင်္ဂါရက်နဲ့လိုက်နာတဲ့လိုက်နာတဲ့စီမံစည်းကမ်းတွေနဲ့ညီစွာခွင့်ပြုနိုင်မှုအတွက်ဆိုပြီးတော့ကျွန်တော်တို့အစိုးရကနေပြီးတော့အစဉ်အဆက်ပေါ့လေစီစဉ်ဆောင်ရွက်စေစီမံကိန်းတစ်ခုဖြစ်ပါတယ်ဆိုလိုချင်တာဒီစီမံကိန်းဒီလုပ်ငန်းရှင်ဘက်ကနေပြီးတော့ရင်းနှီးမြှုပ်နှံသူဘက်ကနေပြီးတော့ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့လိုက်နာရန်ရှိတဲ့เนาะလုံထုံးလုံနီးတွေလုပ်ငန်းစဉ်တွေအကြံရှိနေသေးစီမံကိန်းဖြစ်ပါတယ်ဒါကိုဒီအချိန်မှာအနှင်းစလို့ဟိုစေအုပ်စုကနေပြီးတော့သူတို့လက်ထက်မှာရင်းနှီးမြှုပ်နှံမှုတွေဝင်လာတယ်ဆိုတာပြကျင်စောအားကြီးပြီးတော့တချို့အချက်တွေကိုဖြေလျှော့ပြီးတော့တချို့အချက်တွေကိုကြော်ခွားပြီးတော့တီးပြုတ်ပေးလိုက်တယ်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်အဲဘယ်အချက်တွေကိုသူတို့ကြော်ခွားပြီးတီးပြုတ်သွားတယ်လဲဆိုလို့ရှိရင်ဒီစီမံကိန်းဒီ AR တိုင်းကရွှေတောင်ရံဆိုတဲ့ကမ်းခြေမှာကျွန်တော်တို့တီးဆက်စီမံကိန်းဖြစ်ပါတယ်အဲ့ဒီနေရာကဒီဧကာအဖြစ်သူတို့အစိုးပြုစီမံကိန်းဒီဧကာဖြစ်သူ818.9ဧကာလောက်ရှိပါတယ်နိုင်ငံပိုင်ဟိုပါပေါ့လေအစိုးရအဖွဲ့အစည်းတစ်ခုခုကပိုင်ဆိုင်မဟုတ်သေးပါဘူးအထူးသဖြင့်ပေါ့လေဒီစီမံကိန်းနဲ့တိုက်ရိုက်သက်ဆိုင်တဲ့မြေစစ်နဲ့စွမ်းအင်ဝင်ကြီးဌာနနံပါတ်ပေါက်ပိုင်ဆိုင်ထားခြင်းမရှိသေးပါဘူးအဲ့ဒီဒေတာမှာရှိတဲ့ဒေတာကံနော်ပြည်သူလူထုကပိုင်ဆိုင်ထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က MIC ပါမစ်ထုတ်ပေးဖို့အတွက်ဆိုလို့ရှိရင်ဒီမြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ပထမအဦးဆုံးလုပ်ရမယ့်အလုပ်ကကျွန်တော်တို့ Land Acquisition App ဆိုတဲ့မြေသိမ်းဥပဒေနဲ့အညီဒီမြေတွေကိုအစိုးရကနေပြီးတော့ဟိုတတ်မှတ်တဲ့ယော်ကြီးကိုဒေတာကံတွေကိုပေးယော်ပြီးတဲ့အခါမှာအစိုးရအရင်သိမ်းရပါမယ်သိမ်းပြီးတဲ့အခါမှာဒီမြေကိုကျွန်တော်တို့ကလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနနံပါတ်ပေါက်ရရှိအောင်ဆောင်ရွက်ရမှာဖြစ်ပါတယ်။လျက်စင်းတဲ့စွမ်းအင်ဝင်ကြီးဌာနနံပါတ်ပေါက်ရရှိပြီးတဲ့အခါကျတော့မှသူဒီရင်းနှီးမြှုပ်နှံတဲ့သူနဲ့လျက်စင်းတဲ့စွမ်းအင်ဝင်ကြီးဌာနနဲ့နှစ်ဦးကြားမြေငါသဘောတူစာချုပ်နှစ်ရှိမြေငါသဘောတူစာချုပ်ချုပ်ဆိုရမှာဖြစ်ပါတယ်။ကျွန်တော်တို့ပြန်ပြီးတော့စီစစ်ကြည့်တဲ့အခါမှာအဲ့လုပ်ငန်းစဉ်ဒီဒီနေ့ဒီချိန်ထိဟိုပြီးမြောက်အောင်မြင်ခြင်းမရှိသေးဘဲနဲ့ဆောင်ရွက်ဆဲဆိုပြီးတော့ပဲပေါ်ပြထားတာရှိပါတယ်။ဟိုဒါကြောင့်မလို့ဒီလိုအချက်တွေကိုဟိုတကယ်ရှင်းရှင်းလင်းလင်းနဲ့ဟိုတည်စဲဥပဒေလုံထုံးလုံလေးတွေနဲ့ညီမဆောင်ရွက်ဖဲနဲ့ဟိုငါတို့လက်ထက်မှာရင်းနှီးမြှုပ်နှံမှုအစ်စ်တွေဝင်လာပါတယ်ကွာဆိုတဲ့ဥစ္စာကိုပြကျင်ဇုံးနဲ့ပေါ့လေဒီရင်းနှီးမြှုပ်နှံမှုကိုခွင့်ပြုခဲ့တယ်လို့ပဲကျွန်တော်တို့ကယူဆပါတယ်နောက်တစ်ချက်ကကျွန်တော်တို့ရှေ့အစိုးရကနေပြီးတော့ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ဟိုဆောင်ရွက်ရန်ရှိတဲ့အချက်တွေကိုရင်းနှီးမြှုပ်နှံသူစီကိုပြန်လည်ပြီးတော့ဟိုညွန်ကြားတဲ့အထဲမှာသဘောပတ်ဝန်းကျင်နဲ့လူမှုစီးပွားအာထိခိုက်မှုဆိုင်ရာစမ်းစစ်ချက်ပေါ့ EIA SIA ESIA ဆိုတဲ့စမ်းစစ်ချက်ကလည်းဒီနေ့ဒီချိန်ဒီအဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ဟိုတင်ပြနိုင်တာမရှိသေးပါဘူး။ဘာပဲတင်ပြထားလို့ဆိုလို့ရှိရင် EIA SIA နဲ့ပတ်သက်ပြီးတော့ဒါတွေဒါတွေဆောင်ရွက်ပါမယ်ဆိုပြီးတော့အစိုးပြုလာတဲ့ကုမ္ပဏီဘက်ကနေပြီးတော့အချင်းချင်းပြီးတော့သူတို့ဆောင်ရွက်မဲ့အစီအမံလေးလောက်တာလည်းသူကတင်ပြထားတာဖြစ်ပါတယ်တကယ်လုံထုံးလုံကြီးကဒီ EIA SIA နဲ့ပတ်သက်တဲ့ဆောင်ရွက်ချက်တွေကိုအသေးစိတ်သူတို့ကနေပြီးတော့စီစဉ်ဆွဲရမှာမယ်ဆွဲပြီးတဲ့အခါမှာအသေးစိတ်ကိုသက်ဆိုင်ရာတည်ရန်ဇာတ်နဲ့သဘောပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနကိုတင်ပြရပါမယ်တ
တင်ပြပြီးတဲ့အခါကျတော့မှဝန်ကြီးဌာနနဲ့ညီနိုင်ညွှန်ကြားချက်နဲ့အညီသူတို့အနေနဲ့ကဒါတွေကိုဒီလိုဆောင်ရွက်နေပါပြီဆောင်ရွက်ပြီးစီးပါပြီဆိုတော့အကိစ္စရက်ကိုသူတို့ကနေပြီးတော့ဝန်ကြီးဌာနကိုပြန်လည်တင်ပြလာတော့မှဝန်ကြီးဌာနကနေပြီးတော့ Implemented Compliance Certificate ပေါ့နော်ဘာမှပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့သူတို့စီမံကိန်းဒီလည်လုံးညီချွေပါတယ်ဆိုတော့အချက်ကိုလက်မှတ်ပေါ့နော် Certificate ဆိုတာကလည်းမပြီးပြောက်သေးမပြီးသေးသေးလို့ပဲဆောင်ရွက်ဆဲအဆင့်တောင်မရှိသေးပဲနဲ့ဟိုသဘောဝတ္တနာဝင်ကြီးထားပြီးပြီးတဲ့ Environmental Compliance Certificate ဆိုတာလဲဒီစီမံကိန်းနဲ့ပတ်သက်ပြီးတော့မရှိသေးပါဘူးဒါတွေကိုကျွန်တော်အနေနဲ့ဟိုရှေ့ရှေ့ဝေးဝေးပြောပြနေရတာကဒီနည်းမျိုးနံသူများအနေနဲ့ကတာဝန်ယူတာဝန်ခံမှုရှိတဲ့စီမံကိန်းဖြစ်ဖို့လိုပါတယ်ဒီကိစ္စတွေကိုလည်းကျွန်တော်တို့ကမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေထဲမှာအတိအလင်းကျွန်တော်တို့ပေါ်ပြထားတာဖြစ်ပါတယ်အဲ့တော့အခုသူတို့ရဲ့စီရင်လည်းနှစ်ရှည်စီမံကိန်းဖြစ်ပြီးတော့နှစ်30စီမံကိန်းဖြစ်ပါတယ်ဒီနှစ်30စီမံကိန်းဆောင်ရွက်မယ်ငွေလုံးငွေရင်းမြုပ်နှံမှုအနေနဲ့ကလည်း 2.5 ဘီလီယံဆိုနည်းနည်းနော်နော်ပမာဏလေးမဟုတ်ပါဘူးဒါကြောင့်မလို့ဒီလိုရင်းနှီးမြှုပ်နှံသူတွေအနေနဲ့ကပို့ပြီးတော့တောင်မှမိတို့နှစ်ရှည်ရည်ရွယ်ထားတဲ့စီမံကိန်းတစ်ခုကိုစာကနေကသဘောဝပဝင်းရှင်ဆိုင်ရာဒီမြေရပိုင်ဆိုင်မှုနဲ့ပတ်သက်တဲ့အရှုပ်ရှင်းနေဒါတွေကိုပြည်သူလူထုပေါ့လေဟိုသက်ဆိုင်ရာ stakeholder ပေါ့ပြည်သူလူထုတွေနဲ့အကြေလည်ညီနိုင်ပြီးမှဒီလိုကိစ္စဆောင်ရွက်တဲ့ရင်းနှီးမြှုပ်နှံမှုမျိုးဖြစ်ပါတယ်ဥပဒေကြောင်းအရလည်းဒါမဖြစ်မနေလိုက်နာဆောင်ရွက်ရမယ်အာရင်းနှီးမြှုပ်နှံသူဘက်ကတာဝန်ဝတရားဖြစ်ပါတယ်ဒါတွေကိုအခုချိန်ထိမပြီးမြတ်သေးပဲနဲ့ဆောင်ရွက်နိုင်ခြင်းမရှိသေးပဲနဲ့ပါမစ်ရရင်ပြီးရောခွင့်ပြုမိရရင်ပြီးရောဆိုပြီးတော့ဟိုဆေးအုပ်စုကိုတင်ပြလေဆေးအုပ်စုဘက်ကလည်းသူတို့လက်ထက်မှာယင်းနှမြုံနှံမှုတွေကိုခွင့်ပြုလိုက်နိုင်တယ်ဆိုတာပြီးရောပေါ့ဟိုပြည်သူဘာဖြစ်ဖြစ်တိုင်းပြည်ဘာဖြစ်ဖြစ်သဘောပတ်ဝန်းကျင်ဘာဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးနဲ့ဆောင်ရွက်တာမျိုးကိုကျွန်တော်တို့ဘလို့နည်းနဲ့မှကျွန်တော်တို့အနေနဲ့လက်ခံလို့မရပါဘူးယင်းနှမြုံနှံသူဘက်ကလည်းနောက်တစ်ချိန်မှာဟိုခုလောလောဆယ်တာကျွန်တော်တို့အနေနဲ့ကဒီအပေါ်မှာပေါ့လေလက်တွေ့ပေါ့လေသူတို့ကိုရင်းနှီးမြှုပ်နှံမှုတွေကိုပြပြဘူးဘယ်လိုပဲပြောပြောပေါ့နော်လက်တွေ့ကျွန်တော်တို့အနေနဲ့ကသူတို့ကိုထိအောင်ပေါ့လေအရေးယူဆောင်ရွက်ခြင်းမလုပ်နိုင်သေးပေမဲ့လို့လေသူတို့ရဲ့ရင်းနှီးမြှုပ်နှံမှုဒီဒီလိုမျိုးဆောင်ရွက်ချက်ဒီလိုမျိုးချင်းကပ်မှုမျိုးနဲ့ကတော့ဘလို့မှကျွန်တော်တို့အနေနဲ့ဟိုနောက်တစ်ချိန်မှာပေါ့လေဟိုအော်အော်မြင်မြင်နဲ့ဆက်လက်ဆောင်ရွက်နိုင်မယ်အဲရင်းနှီးမြှုပ်နှံမှုရဲ့လို့ကျွန်တော်တို့အနေနဲ့တော့မရှိမြင်ပါဘူးဖြစ်เสียလည်းအကြောင်းမရှိပါဘူးနောက်တစ်ချက်ရှိပါသေးတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ရွှေတောင်ရံကမ်းခြေမှာဟိုနေရာပိုင်ဆိုင်မှုဆိုတာကဟိုနှစ်မျိုးရှိပါတယ်ဒီဘက်မှာရှိတဲ့စီမံကိန်းဧရိယာထဲမှာပါနေတဲ့818ဧကကတော့သက်ဆိုင်ရာဒေသခံတွေကနေပြီးတော့ဒီမျိုးစုံနဲ့သူတို့ဟိုအတုံးချပြီးတော့ရှေ့မှာလက်ငုတ်လေရင်ပိုင်ဆိုင်ထားတဲ့ဟာတွေရှေ့မှာရှိသလိုနောက်တစ်ခုကဒီလိုစိတ်ကမ်းနဲ့ပတ်သက်ပြီးတော့ကမ်းခြေဧရိယာကိုကျွန်တော်တို့ကနိုင်ငံပိုင်ရည်ဒေသဧရိယာလို့ခေါ်ပါတယ်ဒီနိုင်ငံမှာရည်ဒေသဧရိယာဆိုတာကဘယ်သူပိုင်လာတော့ဆိုလို့ရှိရင်ကျွန်တော်တို့စိတ်ကမ်းအာဏာပိုင်အကနေတစ်ဆင့်ပေါ့လေတကယ်ဖိုကယ်မင်းစီအနေနဲ့ပြောမယ်ဆိုရင်ခုဆောင်ရင်းတဲ့ဆက်သွေးဝင်ကြီးဌာနကစီမံခန့်ခွဲပိုင်ဆိုင်တဲ့မြေဖြစ်ပါတယ်အဲ့တော့ဒီမြေကိုလည်းဒီရင်းနှီးမြှုပ်နှံတဲ့ဒီစီမံကိန်းအနေနဲ့ဒီမြေကိုလည်းရောက်သုံးဆွဲဖို့လိုပါတယ်ဒီမြေကိုရောက်သုံးဆွဲဖို့အတွက်ဆိုလို့ရှိရင်လည်းသက်ဆိုင်ရာပေါ့လေဟိုပို့ဆောင်ဆက်သွေးဝင်ကြီးဌာနလက်အောက်ခံစေကံအနာပိုင်နဲ့သူတို့ကနေပြီးတော့နှုတ်နှစ်ဖက်ညှိနှိုင်းပြီးတော့နှစ်ရှည်မြေငါးစာချုပ်ချုပ်ဆိုဖို့ဆိုရဲကိစ္စလည်းပါသေးတယ်။အဲ့ဒီလိုကိစ္စရက်ကိုလည်းဒီနေ့ဒီချိန်ထိသူတို့အနေနဲ့ချုပ်ဆိုထားခြင်းမရှိပါဘူး။မရှိဘဲနဲ့ခုကျွန်တော်တို့ဟိုပုံမှန်ဟိုပေါ့လေအစိုးရတည်းရဲ့လေပတ်နေတဲ့အချိန်မှာသူတို့ဆောင်ရွက်ရမယ့်ကိစ္စတွေကိုဟိုဆောင်ရွက်ရမှာပြက်ကွက်ပြီးတော့ခုလိုမျိုးပေါ့လေဟိုပေါ့ဟိုအာဏာသိမ်းလိုက်ပြီးတော့တိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အချိန်မှာကိုပဲအနာသိစေအောင်စုနဲ့ပေါင်းပြီးတော့ပေါ့နော်ဟိုသူတို့ခုနကတော့တကယ်လိုက်နာဆောင်ရွက်မယ့်ကိစ္စတွေကိုမဆောင်ရွက်တော့ဘဲနဲ့ပါမစ်ရရင်ပြီးရောပေါ့နော်အပရိုဒီလိုမျိုးခွင့်ပြုမိရရင်ပြီးရောဆိုပြီးတော့ဟိုဆောင်ရွက်တာမျိုးကတော့ကျွန်တော်တို့အနေနဲ့ကတော့ဘလို့မှလက်ခံနိုင်စရာမရှိသလိုပြည်သူလူထုအနေနဲ့လည်းဒီလိုကိစ္စရက်ဒီအပေါ်မှာဟိုလုံးဝလက်ခံမှာမဟုတ်ဘူးလို့တော့ကျွန်တော်အနေနဲ့ယူဆယုံကြည်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့ဟိုဒါရင်းနှီးမြှုပ်နှံမှုပတ်သက်ပြီးတော့ခြုံငုံပြီးတော့ကျွန်တော်အနေနဲ့ပြန်ပြောရလို့ရှိရင်ကျွန်တော်တို့ NUG အစိုးရအနေနဲ့ကတော့တာဝန်ယူမှုတာဝန်ခံမှုရှိတဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့ကြိုးစားပါတယ်အဲ့ဒီလိုရင်းနှီးမြှုပ်နှံမှုတွေကိုလည်းကျွန်တော်တို့ဟို
ကျွန်တော်တို့အစိုးရအနေနဲ့ဟိုဘက်ကနေပြီးတော့အားပေးပြီးတော့ဥပပေါင်းဆောင်ရွက်တော့ပါတယ်။ကြိုင်နေတဲ့မှာအခုလိုမျိုးပေါ့လေတိုင်းပြည်ကဟိုစိန်ခေါ်မှုတွေနဲ့ပေါ့လေတိုင်းပြည်ကနေပြီးတော့မြေသက်ဖြစ်ပြီးတော့အာဏာလူယူထားခြင်းအချိန်မှာတော့ဒီအာဏာလူအစိုးရနဲ့ပေါ့လေအဲသူတို့မှာဟိုအာဏာလူအစိုးရနဲ့ပူးပေါင်းရခြင်းမပြုကြဘူးရယ်ကျွန်တော်တို့အနေနဲ့ဒီနိုင်ငံတော်အာဏာ လက်ဝင်ရရှိလာတဲ့အချိန်မှာကျွန်တော်တို့အနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိတဲ့ရင်းနှီးမြှုပ်နှံတဲ့ဟိုရင်းနှီးမြှုပ်နှံမှုတွေနဲ့ရင်းနှီးမြှုပ်နှံသူတွေကိုကျွန်တော်တို့ကနေပြီးတော့ဟိုအာမခံပါတယ်ကျွန်တော်တို့တာဝန်ကျွန်တော်တို့ဘက်ခင်ပါဝါပေါ့နော်ကျွန်တော်တို့လက်ထဲဒီဂျန်နီယာပြန်ရောက်လာလို့ရှိရင်ကျွန်တော်တို့အနေနဲ့အာမခံမှုအပြည့်နဲ့ပေါ့လေဟိုသူတို့နဲ့လက်တွဲဆောင်ရွက
ခံခွင့်ရှိတဲ့ခွင့်အာဏာရှိတဲ့စူရမုတ်တဲ့အတွက်မလို့သူတို့နဲ့ပူးပေါင်းဆောင်ရွက်မှုတွေအားလုံးကိုရက်ဆိုင်ထားပါ။ဟိုမဖြစ်မနေသူတို့ပူးပေါင်းဆောင်ရွက်တာတွေအားလုံးကိုလည်းကျွန်တော်တို့အနေနဲ့ကတော့ဟိုအမှတ်ပြုမှာမဟုတ်ဘူးဆိုတာကိုလည်းကျွန်တော်အနေနဲ့ထပ်လောင်းပြီးတော့ပေါ့လေလင်းနဲ့ကျွန်တော်ပြောကြားလိုပါတယ်